တေနာဥသောဘဂဝတာသာနာတာပသတာရဟတာသမ္မာသမ္ဗုဒ္ဓေနကာကစုပမသုတ်တံကထကံအရဗကိတမိန်ဝုထုတမိန်ပါတိတံသာဝတိယံမန္တေအာယသမန္တံမောလိနာဖေကုဏံအရဗပါတိတံအာယသမပန္တိမောလိနာဖေကုဏောဘေကုဏီသတ္တေငတိဝေလံသံသထောဝိဟရတိသတ္တမိန်ဗန္တေဝုထုသမိန်ပါတိတံယံသူလူသောသူသောမြာကအင်္ဂါကြီးငယ်ကိုလွှားဖြင့်တိုက်ဖြာ၍နှိမ့်ဆက်ပင်နှိမ့်ဆက်ညတော်လီသောယံသူလူသောတော်အပေါ်၌အမျက်မထွက်မူ၍ဒီခံနိုင်ရလို့ငါဆုံးမဟောကြားရာဖြစ်သောကာကစုပမသုတ်တံတရားဒေသနာတော်များကိုသိတော်မူမြင်တော်မူ၍ပူဇော်အထုကိုခံတော်မူရသောတရားအလုံးစုံကိုကုံစင်သိမြင်တော်မူသောသဗ္ဗညုမြတ်စွာဘုရားသည်အဘယ်ယတေသ၌အဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သောသောအထုပ္ပတိကြောင့်ဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိပြည်အရ၌အရှင်မောလိနာဖကုဏအမည်ရှိသောယံတော်ကိုအကြောင်းပြု၍ဟောကြားတော်မူအပ်ပါသည်အရှင်မောလိနာဖကုဏယံတော်မထေသူမြတ်သည်ဘေကုဏီမတို့နှင့်အတူတကွအခါလွန်အောင်ရောချဲ့၍နေခဲ့ပါသည်ဒုမောလိနာဘဂုဏယဟန်တော်သည်မိမိဓမ္မောင်း၌ဘေကုဏီမတို့၏ကျေးဇူးမဲ့စကားကိုသူတော်ဘာတို့ကပြောဆိုလင်အမြဲထွက်ခြင်းနှလုံးမသားရာခြင်းမြင်ခုန်ခြင်းဖြစ်ရပါသည်ဘေကုဏီမတို့၏အထာ၌တပါးသောယဟန်တော်တို့ကမောလိနာဘဂုဏယဟန်၏ကျေးဇူးမဲ့စကားကိုပြောကြားလင်လီထိုဘိက္ခုနီမတို့သည်အမျက်ထွက်နှလုံးမသာမရာရှိကြ၍ပြင်းထန်စွာငြင်းကုန်ကြပါသည်ထိုအကြောင်းကိုယံတော်တို့သိရှိသောအခါမြတ်စွာဘုရားထောင်မောသူကြားလျောက်ကြပါသည်ထိုအခါသဗ္ဗညုမြတ်စွာဘုရားသည်ယံတစ်ပါးကိုမောလိနာဘဂုဏယဟန်တော်ကိုကိုတော်မြတ်ဤဓမ္မသူခေါ်စေတော်မူပြီ၍ခြေသံဘဂုဏသင်ခြေသားသည်ဘိက္ခုနီမတို့နှင့်အတူတကွအချိန်ကာလလွန်မြောက်အောင်ဤသောယောသော၍နေသည်ဟုသည်ဟုတ်ပါသလားသင်ခြေသားဤမျက်မှောက်ဝဲတစ်ပါးသောယဟန်တို့ကဘိက္ခုနီမတို့၏ပြည့်စကားကိုပြောကြားလျင်သင်ချင်းသားသည်အမျက်ထွက်နှလုံးမသားမရာထူရာနုနှင့်ငင်းခုံဤဟူသည်ဟုတ်မှန်ပါ၏တော့သို့ဘိက္ခုနီမတို့ယထာနယံတော်တို့ကသင်ဘဂုဏယပြစ်ကိုပြောကြလင်သို့ဘိက္ခုနီမတို့သည်အမျက်ထွက်နှလုံးမသားမရာဖြစ်ကြ၍အဓိကတုံငင်းခုံမှုဖြစ်ကြသည်ဟူသည်မှန်ပါ၏တော့ဟုမေးမြန်းတော်မူပါသည်မှန်ပါကြောင်းလျှောက်ထားသည်တွင်ချစ်သားဘဂုဏသင်သည်သဒ္ဒန္တရာကိုရှေ့ထား၍အိညာတီထောင်လူတို့ပေါင်းမှအိညာမထောင်ရာမောင်းလူထွမြောက်လာခဲ့သည်မဟုတ်ပါလော။သင်ကဲ့သို့သောသရပပစိတာကုလဗုဒ္ဓမျိုးကောင်းသာယံတော်မထေသူများအားဤသို့မသိတော်မလျော်မလျောက်ပတ်သောယောနောချင်းဖြင့်ယောနော၍နေခြင်းသည်မလျောက်ပတ်ပေဟုမင်ကြားတော်မူပြီလျှင်ရှင်သာဖေကုဏသင်ချင်းသားဤမျက်မှောက်ဝယ်တဆုံးတယောက်သောသူကထိုဘိက္ခုနီမတို့ဤကျေးဇူးမဲ့ကဲ့ရဲ့စကားကိုပြောစီကားမူ၎င်းသင်ချင်းသားဤမျက်မှောက်ဝယ်တဆုံးတယောက်သောသူကထိုဘိက္ခုနီမတို့ကိုလက်ဖြင့်ဖြစ်စေဒုတ်တင်ငါဖြင့်ဖြစ်စေကဲဥခဲတို့ဖြင့်ဖြစ်စေဓာလက်နဲ့တို့ဖြင့်ဖြစ်စေခုတ်ဖြတ်စေကားမူသင်ချင်းသားဤတန်တန်ဝယ်ကေဟတိတပေးမဂေဟတိတာသံဃဂေဟတိတာဝိတကခေါ်သောမသိမတော်မလျော်မလျောက်ပတ်သော
三大谬误的干谬误等其他们比谁不愿见江亚米现在非故那人前大爱的总的要做主干人前大一面毛都拉要与接触美的干部表述的干部的干人前大爱的总的要做主干来偏偏谁给我开多偏偏谁都偏爱都偏偏谁大人的都偏偏谁人前大国家人不可谁干部人前大的一度人家不可谁无所讲讲我一世纪方便对边目不必须呀我的用马多少阿古托土豆阿伯为边家与马表述阿托土豆阿伯为面大西他多大西古被下月你安抚月人前大地竟然迷糊马格路那西他与欧瓦大的汉民家都不给把地一度连接摩里那看姑娘养老没提度伢姨干了面家被姑娘妈都能有那多叫我出个臭八角一个个书爸妈都长得跟他多伢姑那边女伢说不要和家的母阿爸的也先不要他可好的阿呀的妈的莫莉亚被姑娘的当不过我的我我让走的我个汤水当欧巴囊个天煞不过我欧德里被哭囊的马蹄的囊欧德里被哭囊我我的马蹄当不过你阿样的马蹄摩利亚被哭那的不过我的一忙我我让走的我美姑你当的嘎多欧的美大米乌的美大米地比谁当那欧巴南阿当我的米瓦班地谁当欧巴南巴格瓦萨班地一个米当贝克维的美洋贝姑阿达的印度瓦大米贝克维贝姑一个的美洋谁当一瓦马蒂纳欧德里贝库南欧瓦达马达迪咪咪也对到了高咪咪念萨达切根烟里的波哥的对到了高那么也到达推越随手你的脸托摩利亚贝库南亚托也到达推荐随手见你胡的给你打的亚罗江贝利巴罗里要南亚裔三个亚我是也马里没路庙南北西里亚裔托了北新也三个亚新也多年最终多亚米也一个庙对今年的墓道庙刷飞亚的天地轮刷轮刷的那天拿到墓拉的天摩利亚佩古那亚啊说吧哦哇啦是那个没家的墓道的卡位摩利亚佩古那你是的一行你托米斯瓦皮亚的建议格鲁纳也先拼吉林斯瓦贝德纳的收马奥瓦拉斯嘎国家的西的贝多米亚斯贝多的西古江西皮巴的尼米斯瓦皮亚的天阿里摩利亚佩古纳马德巴的日韩的国贝多的收马奥瓦拉国塞勒约贝德纳罗穆盖巴德尼阿辛亚索阿菲亚德肯阿阿辛摩利亚佩古纳亚哈阿阿索姆玛欧瓦扎古贝德纳罗穆多阿卡托索姆玛欧瓦扎古加约阿辛摩利亚佩古纳亚安多伊塞维佩古尼玛多尼有些钱马相见安抚月面便生了些吧马上一路到西大连才来越平的巴地坐看大便牛面刷皮亚地一目最多不过的一个阿妈亚比的盖头了高沙龙的不过的牛面都算开不保证我阿妈亚比的盖头了高坐住脸送妈我瓦扎古马来拿到摩利亚佩古那样我最终的目的阿卡
ပထမဘောဓိအချိန်အခါတို့ငါယဟန်တော်အရှင်သူများတို့သည်သိက္ခာပုညပညာတော်မမူရပဲရှင်တော်ဖျားမြင်ကြကမျှဖြင့်အလိုတော်ရှိရလိုက်ပါသည်အဖြစ်ကိုနေနေနောနောတွေ့တော်ဆင်ခြင်သိမြင်တော်မူပြီးဖြစ်ပါသောကြောင့်အာရာဒိယသူဝတ္တမေဘိခဝေဘိက္ခုဧကံသမယံစိတ်တံစာရှိသည်ဖြင့်ရှင်သာတို့တခုသောပထမဘောဓိအချိန်အခါကာလဝေငါဤရှင်သာယံတော်တို့သည်ငါဖျားဤစိတ်နှလုံးကိုရှင်ပြုံးအာရန်ဝမ်းမြောက်စေခဲ့လေပြီငါဖျားသည်ဧကသနိတ်စွမ်းတထစားခြင်းကိုချီးမွမ်းတော်မူလင်းမင်းတို့ငါဤจิตာရဟန်းတော်တို့သည်လိသိက္ခာပုညကပညာရပဲငါဖျားဤအလိုသို့လိုက်ပါ၍ဧကတဏိစွမ်းစားကြပါသည်လောကဥပမာအဖြင့်သူအချိန်ကာလဝယ်ညီညွတ်သောအမြဲပြင်း၌ယဉ်ကျေးသောအာဇာနည်ငင်းကားသောယထာတိသွားသောအခါယထာဒိဋ္ဌိလည်းဝဲလည်းဖြင့်ကျိုးကိုဖြင်းခြင်းစွာခံ၍လက်ရလက်ဖြင့်နင်းတန်းတပြားကိုအသာမှရှိကအသာရလိုက်ပါမပင်မပန်းလိုက်ပါရပြီတကယ်သို့ထို့အတူပထမဘောဓိပထမဝါ20အတွင်းဝယ်ငါဤရှင်သာယံတော်များတို့သည်ငါဖျားဤစိတ်နှလုံးကိုရှင်ပြုံးအာရန်ဝမ်းမြောက်စေခဲ့လေပြီဟုအတေးအကြောင်းကိုပြန်ပြောင်းမင်းကြတော်မူပြီလေဝေဒိယမြည်ရသောသကြွယ်မှဤဝတ္ထုဖြင့်ဒီမကနိုင်ခြင်းရဲ့ဖြစ်ကိုအကျေတဝန်ဟောကြတော်မူပြီလေရှင်သာယံတို့ဤလောကဝယ်တပါးသောပုဂ္ဂိုလ်တို့ကသင်္ချစ်သားတို့ကိုအချိန်ကာလဟုတ်၍၎င်းအချိန်ကာလမဟုတ်ဖဲ၎င်းမှန်ကန်သဖြင့်၎င်းမမှန်ကန်သောစကားဖြင့်၎င်းနူးညံ့သောစကားဖြင့်၎င်းကြမ်းတမ်းသောစကားဖြင့်သော၎င်းအကြောင်းအကျိုးနှင့်ဆက်သွယ်သောစကားဖြင့်၎င်းအကျိုးနှင့်မဆက်သွယ်သောစကားဖြင့်၎င်းမေတ္တာရှိထား၍သော၎င်းဒေါသရှိထား၍သော၎င်းသင်္ချေသားတို့ကိုပြောကြားကြပါလိမ့်မည်သောသင်္ချေသားတို့အပြောကြလာသောအခါသင်္ချေသားတို့သည်ငါတို့ဤစိတ်သည်ဖောက်ဖောက်ပြန်းပြန်းမဖြစ်စေလင်ငါတို့သည်ထိုသူတို့အပေါ်ဝဲတဖန်ယုံမှသောစကားကိုမဖြစ်စေပါထိုသူတို့အပေါ်ဝဲမေတ္တာရှိထားဒေါသကိုပယ်ရှား၍သာလျှင်ငါတို့မေတ္တာနှင့်ရှင်သောစိတ်ဖြင့်နေကြကုန်အထိုပုဂ္ဂိုလ်ကိုလည်းအကြောင်းရင်းခံ၍အန္တလောကကြီးတစ်ခုလုံးကိုအပမနာမေတ္တာတရားဖြန့်ပြည့်၍နေပါကုန်အဟုရဲ့သင်္ချေသားတို့ရင့်ကြံကြိုးကိုအားထုတ်ကြရမည်ရှင်သာယံတို့လောကဥပမာအဖြင့်တစုံတစ်ယောက်သောသူသည်ပေါတုချင်းောင်းတို့ကိုယူဆောင်၍ငါသည်ဤမှာပထဝီမြေကြီးကိုမြေမဟုတ်သည်ကိုပြုတ်အံ့ဟုနှုတ်မှတွတ်တွရွဆိုကထိုးထိုးဤရတ်သို့တူးဆွတော်လေထိုးသူတူးဆွခြင်းဟူသောအကြောင်းကြောင့်ဤမှာပထဝီမြေကြီးသည်မြေမဟုတ်ပဲဖြစ်ရပါအံ့လောမဖြစ်ရနိုင်ပါဖုရားရှင်သာယံတို့လောကဥပမာတဏိတော်ကတစုံတစ်ယောက်သောခဝါသည်ဆိုရည်သည်သည်ဆိုရည်အမျိုးမျိုးကိုယူလာ၍ငါသည်ဤအစတကားသာကောင်းခင်အပြင်ဝယ်မျိုးမျိုးသောရုပ်အစင်းကိုထင်းစေအံ့ဟုရေးသားတော်လေထိုအစတကားသာကောင်းခင်ဝယ်အယုတ်အမျိုးမျိုးထင်းနိုင်ပါအံ့လောမထင်းနိုင်သေးတာပါဖုရားရှင်သာယံတို့ဥပမာတဏိတော်ကတစုံတယောက်သောယောက်ျားသည်မျက်မိရှုကိုယူဆောင်လာ၍ငင်းငါမြင့်မှရှိသောရေတို့ကိုအကျွမ်းမဲ့ကုန်ခန်းအောင်ငါသည်မိတိုင်အံ့ဟုဆိုတော်လေသူယောက်ျားပြောဆိုသည့်အတိုင်းငင်္ဂါမြစ်ရေကိုအကျွမ်းမဲ့ကုန်ခန်းအောင်သူယောက်ျားသည်မိဖြင့်တိုက်နိုင်ပါအံ့လောမတိုက်နိုင်ပါဗျာရှင်သာယံတို့ဥပမာတဏိတော်ကတစုံတစ်ယောက်သောသူသည်အမှုအညာပြုလိုအပ်သောကြောင်ရေစိတ်ရေသွေးရေစသည်တို့ဖြင့်ပြီးသော
အတွန်ဝဲလေတို့ဖြင့်အပြည့်အနှိပ်တွင်ရထားအပ်သောသာရေဧကိုသာယာသောအတံမီတွင်သောအတံကိုပြုအံဟုထင်းကြောင့်လက်ခံစားသည်တို့ဖြင့်ခန်းနေတော်လီခရိုက်တော်လီအတံထွက်ရအံ့တော်မထွက်ရနိုင်ပါဖျားရှင်သာယာတို့ထိုနည်းအတူပင်လျှင်တပန်းသောသူတို့ကသင်္ချေသားတို့အားအခါဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေအမျိုးမျိုးသောစကားတို့ကိုပြောကြကြပါလိမ့်မည်ဟုတ်သောအကြောင်းမဟုတ်သောအကြောင်းနှမျိုးဖြစ်မည်လည်းအမျိုးမျိုးစကားပြောကြကြပါလိမ့်မည်နူးညံ့သောစကားယုံရင်ကြံနံသောစကားဖြင့်လည်းပြောကြကြပါလိမ့်မည်အကျိုးရှိအကျိုးမရှိသောစကားကိုလည်းပြောကြကြပါလိမ့်မည်မေတ္တာရှိထား၍သော၎င်းဒေါသစိတ်ထားဖြင့်တို့၎င်းသင်္ချေသားတို့အားစကားပြောဆိုကြလာပါလိမ့်မည်ထို့သူထိုသူတစ်ပါးတို့အမျိုးမျိုးအထွေထွေပြောကြကြတော်လိသင်္ချေသားတို့သည်ယခင်ငါဖျားဖို့ပြအပြီးသောမြေကြီးနှင့်တူသောစိတ်ကောင်းငင်နှင့်တူသောစိတ်ငင်းငါမြည်ရင်နှင့်တူသောစိတ်အနုအညာအပြည့်အပြည့်ပြုလို၍အတွန်းဝဲဝါခွန်းတို့နှင့်ပြည့်စုံသောသာရေအိတ်သာယေဣတုနှင့်တူသောစိတ်ရှိကြသည်ဖြစ်၍ဤတတ္တလောကကြီးတစ်ခုလုံးကိုမေတ္တာစိတ်ဖြင့်သာလျှင်သင်္ချေသားတို့နေဖို့ရန်ကြင်ကြံကြိုးကိုအားထုတ်ကြရပါမည်။ဥမတောဌာနကိနာစေပိဘိကဝေကကစေနာသောရဩစရကံဣန္ဒိရေဝယင်္ဂပိစင်္ဂံဩကတေယံခြေသားယံတို့ဟိုသူလူချမ်းတို့သည်သင်္ချေသားတို့၏လက်ချေအစားရှိသောအင်္ဂါကြီးငယ်ကိုနှစ်ဖက်အယိုးရှိသောလွှတ်ဖြင့်ဝိုင်းဝန်း၍ဖြန့်တောက်စေကံမူသို့ဖြန့်တောက်သောဘုသူလူချမ်းတို့အပေါ်ဝဲသင်္ချေသားတို့သည်အမျက်ဒေါသကိုအကယ်၍ထားပါမူငါဗျာရေဆုံးမှဩဝါဒကိုလိုက်နာသည်မမြေပါထို့သို့လင်မိမိအပေါ်ဝဲရိုင်းပြပြရဲ့ရဲ့ဆက်ဆက်နှစ်ဖက်သောအယိုးရှိသောလွှတ်သွားဖြင့်အင်္ဂါကြီးငယ်ကိုဖြန့်တောက်သောပုဂ္ဂိုလ်တို့၏အပေါ်၌ပင်တော်လီငါတို့၏စိတ်နှလုံးသည်ထိုသူတို့အပေါ်ဝဲတဆုံးတစ်ခုဖောင်းဖောင်းပြန်ပြန်ထွေထွေပြားပြားမဖြစ်စေရငါတို့သည်ယုံမှသောစကားကိုမပြောကြကုန်အံ့ငါတို့သည်မေတ္တာနှင့်ရှင်သောစိတ်ကိုသာလျှင်ဖြစ်စေအံ့ဤပုဂ္ဂိုလ်အပေါ်ဝဲမေတ္တာနှင့်ရှင်သောစိတ်ကိုဖြစ်စေပြီလေဤပုဂ္ဂိုလ်လည်းအကြောင်းရင်းခံ၍သန္တာလောကကြီးတစ်ခုလုံးကိုမေတ္တာနှင့်ရှင်သောစိတ်ဖြင့်ဖြန့်၍နေပေအံ့ဟုသင်္ချေသားတို့သည်လိုက်နာကြင်ကြံပွားများအထောက်ကြရမည်။ဤသို့ကကစုပမဥပမာဩဝါဒဒေသနာကိုအဖန်တလဲလဲနှလုံးသွင်းသောသင်္ချေသားတို့အတန်တန်ဝဲဒီမခန်နိုင်ပွဲရာယုံရင်သောစကားဒီမခန်နိုင်ပွဲရာသေးသိမ့်သောစကားဟု၍ရှိပါအံ့လို့မရှိပါဗျာ။သာသမတိအဘိကဝေစာရှိသည်ဖြင့်จิตာယံတို့သို့ထိုသို့ဖြစ်ရကသင်္ချေသားတို့သည်ဤယခုငါဖျားဟောကြားတော်မူအပ်သည့်အတိုင်းလွှတ်နှင်တိုက်သောခိုးသားယောက်ျားတို့ကိုဥပမာထားကဟောကြားအပ်သောကကစုပမသုတ်တံဒေသနာဩဝါဒတရားတော်များကိုသင်္ချေသားတို့သည်အမြဲမပြတ်နှလုံးသွင်းကြကုန်ဟု၍မဟာကရုဏာတော်ပြဋ္ဌာန်း၍သာဝိညူများစွာဖျားသည်ယဟန်တော်အရှင်သူများတို့အားဩဝါဒစကားမိန်ကြားတော်မူခဲ့ပါသည်ယရှင်ဖျားအလကတုပမသုတ်တံပနာဟုသောဘဂဝါဒကထကာရဘဂိတမိန်ဝုထုတမိန်ဗာတိတံအဝန္တိယဗန္နိအရိဋ္ဌံဘိက္ခုကာထာပါတိပုပ္ပံဝါရဗ္ဗပါတိတံအရိဋ္ဌံသာဗန္တိဘိက္ခုနောကာထာပါတိပုပ္ပံသဧဝရူပံဘာပကံဒိဋ္ဌိကတံဥပ္ပန္နံကာထာံဘဂဝတာဓမ္မံဒေတိတံအာသနာမိယာထာယိမိအန္တရာယိကာဓမ္မဟုတ်တာဘဂဝတာဧမတိဒေဝါဒောနာလံအန္တရာယာယာတိသံသမိန်ဗန္တိဝတ္ထုသမိန်ဗာတိတံမွေဖန်သောယောက်ျား၏ဥပမာကိုဖော်ပြ၍သုံးမဟောကြရာဖြစ်သောကြောင့်အလကတုပမဟူ၍ခေါ်ဆိုအပ်သော
သုတ်တံတရားဒေသနာတော်များကိုဘုံတော်၆ပါးနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသည်အဘယ်ရတိတန်၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သို့သောအထုပ္ပတိကြောင့်ဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိပြည်ညာဝေလင်္ဒသာမျိုး၌ဖြစ်ဟုသောအရိဋ္ဌာယံဟောအကြောင်းပြု၍ဟောကြားတော်မူအပ်ပါသည်အရိဋ္ဌာယံဤသဏ္ဍာန်ဝေဤလျောက်ဆိုလက်တန်းသောအတိုင်ယုံမှပေါက်ပြန်သောမိစ္ဆာယူဖြစ်ပါသည်အဘယ်သို့ဖြစ်ပါသနည်းဟုမူကားအရင်အချင်းညာဖြင့်အာယုံမဘာကာမဂုံတရားတို့ကိုသုံးစားသည်ရှိသောနာယွာနိဗ္ဗာန်မဖြစ်ဆိုင်ဤအန္တရာယ်မဖြစ်နိုင်သူအချင်းညာဖြင့်အာယုံမဘာကာမတရားတို့ကိုသုံးစားဖို့သဗ္ဗညုမြတ်စွာဘုရားဟောထားသောဤကိုငါသိသည်ဟုသဗ္ဗညုတာရွှေညံတော်ကိုပင်ထိခိုက်၍ယုံမှသောအယူဖြစ်ခဲ့ပါသည်ထိုအကြောင်းကိုယဟန်တော်တို့ကြားသောအခါအရိဋ္ဌာယံအထံသို့သွားရောက်၍မာဟုသောအရိဋ္ဌာဧဝံဝသမဘဂဝန္တံအဘာသိက္ခိအစာရှိသည်ဖြင့်ငါရှင်အရိဋ္ဌာဤသို့မပြောဆိုပါလင်သဗ္ဗညုမြတ်စွာဘုရားကိုငါရှင်သည်မဆွဆွဲပါလေလင်မြတ်စွာဘုရားကိုတော်မြတ်သည်နှယွာနိဗ္ဗာန်မဲ့ဖို့ဆိုင်ဤအန္တရာယ်ကိုပြုတတ်သောအန္တရာယိကဓမ္မ၅ပါးတို့ကိုထင်ရှားစွာဟောကြားတော်မူအပ်ပါသည်ထိုအန္တရာယိကဓမ္မတို့ကိုမိဝဲသည်ရှိသောအထူးအဖြင့်ထိုကာမဂုဏ်တရားကိုမိဝဲသည်ရှိသောယဟန်တော်အရှင်သူမြတ်တို့အနာရနိဗ္ဗာန်မဖြစ်ဆိုင်၏အန္တရာယ်ကိုပြုတတ်သည်သာလင်ဖြစ်ပါ၏။ငါရှင်အရိဋ္ဌာသာဝိညုညစွာဘုရားသည်ဝတ္ထုအယုံကာမဂုဏ်တို့ကိုအနည်းငယ်မျှသာတရားပွဲရှိဟု၍ဟောကြားအပ်ပါသည်အပြစ်တရားလွန်စွာများသည်ဟုဟောကြားအပ်ပါသည်စသည်ဖြင့်တစ္ဆေတထာနာသောအချင်းအရာတို့ဖြင့်ထိုအယူမှကင်းစေလွတ်စေစိတ်စေပါတော်လေသူအရိဋ္ဌာယံဤသူอยู่ကိုမစွန့်ခဲ့ပါသူအကြောင်းငိုရန်တော်တို့သည်ဘုရားဓမ္မသွားရောက်လျောက်ထားသောအခါသာမင်ညူမြတ်စွာဘုရားသည်အရိဋ္ဌာယံကိုယဟန်တမကိုစေလွတ်၍ခေါ်စေတော်မူပြီလင်ဤသို့သင်အားယုံမှသောအယူရှိသည်ဟုသည်မှန်ပါသလိုဟုမေးမြန်းသောအခါထိုသူယုံမှသောအယူရှိကြောင်းကိုပြန်ပြောင်းလျောက်ထားသည်တွင်မောမဖို့မရကိစ္စမပြေချီနေသောယောက်ျားငါဘုရားသည်မြည်သူအာဤသို့ဟောကြားနေသည်ကိုသင်ကြားမှုပါသည်။မဖို့မရကိစ္စမပြေချီနေသောယောက်ျားဝိတုအယုံကမဂုံတို့ကိုငါဘုရားသည်တရားပွဲနည်းသောအပ္ပသာဒတရားတို့ဟူ၍၎င်းအသာမရှိဝိညာသာလိမ့်ကြ၍နေသောအယုနှင့်တူသည်အစရှိသည်ဖြင့်၎င်းမြန်စွာသောအပြစ်ဒေါသတို့ရောပြန်လျက်ရှိသည်ကို၎င်းဟောကြားသည်မဟုတ်ပါလော။လို့ပါလျက်မိမိ၏မာယွန်းသောအယူဖြင့်ငါဖျားတို့ကိုလိဆွဆွဲပါပြီသည်။မိမိကိုယ်ကိုလိတူးဖြိုပါပြီသည်။မာယွန်းသောမိစ္ဆာယူဖြင့်မိမိကိုယ်ကိုလိတူးဖြိုပါစေပြီသည်။မြန်စွာသောအကုသိုလ်တရားတို့ကိုလိပွားစေပါပြီသည်အစရှိသည်ဖြင့်သာဝိညုမြတ်စွာဘုရားသည်အရိဋ္ဌယဟံအားမောဃပုရိသမောဃပုရိသမဲ့ဖို့မရာကိစ္စမပြည့်အချင်းဤသောပုဂ္ဂိုလ်ဟု၍မောဃပုရိသအဖြစ်သို့တင်ကားအဗ္ဗမဆုံးမဟောဝါဒစကားပေးကြတော်မိပေးသလားတော်မူခဲ့ပါသည်ဤသို့လည်းအရိဋ္ဌယဟံဤယုံမှပေါ့ပြအယူမှဖြစ်သောအကြောင်းဝတ္ထုအထုပ်ပဝေဤအလကတုပမသုတ်တံဒေသနာတော်မြတ်ကိုသဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်ရှင်ဘုရားအထာဂောအာဟုသောအာယသမတော်အရိဋ္ဌသာကဏ္ဍပါရိပုဗ္ဗသာကထံစေတသောပရိဝိတကောဥဒပါရိကထင်စဘဂဝါဩတရိဘိက္ခုနံဓမ္မဒေသနံဘဝတေတိသံဃောဗာနေရိဋ္ဌံသာဘိက္ခုနောကထာပါတိပုပ္ပသာကိဉ္စာပိမံဘဂဝါမောဃပုရိသဝါဒေနဝတိတိ
နာဂောပနာမိမေကပလနံဥပနိတယောနာဟောတိသွာဟံအာရဘိတဝကတိတဝမေကပလနိနိဗ္ဗာတ္တာမိတိဧဝံခောဗန္တိစေတံသောပရိဝိတကောဥဒ္ဒပါတိဘဂဝါစဗန္တိဒုပညတအလကတုပမံဓာတိတဝအလကတုပမံပရိယတိသာဓာတိတဝပညာဝတောအလကတုပမယသဂုံတုပမယသပညာဝတောနိဒရဏပရိယတိဓာတိတဝသသဒိဋ္ဌိဌာနာနိဒေသင်္ဆာသံဃံဒိဋ္ဌိဌာနာနံဝိနိဝေဒနာကာရံဓာတိတဝပရိယောသနိသခန္ဓကမ္မဌာနံအရဟတနိကုတေနာဓာတိတဝဩတ္တရိဗေကုဏံဓမ္မကထံဘဝတေတိသဗ္ဗညုမြတ်စွာဘုရားသခင်ကလွန်စွာသနာတော်မူသောကရုဏာစိတ်ဓာတ်ဖြင့်မောဂပုရိသမေဖို့မိအချင်းဤသောယောက်ျားဟုမိန့်တော်မူ၍အသောဘာဩဝါဒစကားကိုမိန့်ကြတော်မူသောအခါဝေလင်နာကအမျိုးနွယ်ဖြစ်သောရိဋ္ဌပိစီသောအရှင်ဟံသည်အဘယ်သို့သောစိတ်ကူးအကြံစီများကိုဖြစ်စေပါသနည်းအဘယ်သို့လဲစိတ်ကူးကြံစီ၍နေပါသနည်းဒုခဝေသဗ္ဗညုမြတ်စွာဘုရားသခင်ကလည်းယဟန်တို့ကိုမိန်တော်မူ၍အဆုံးအမဩဝါဒတရားဒေသနာကိုဆက်လက်ကားပဲသို့လင်ဟောကြားတော်မူခဲ့ပါသည်ငါရှင်ဘုသူသာဗေညုမြတ်စွာဘုရားမိန်ကြားတော်မူသောအခါလင်သာသာမျိုး၌ရှိကားဖြစ်ကုသောအရိဒ္ဓယဟန်ဤစိတ်တဏ္ဍဝေသာဗေညုမြတ်စွာဘုရားသည်ငါငါကိုမောဃပုရိသဟူသောဝါဒစကားဖြင့်အကဲ၍ပြောကြားစေကားမူဤသာသနာတော်ဝေဥပတေနဝန်ကန္တပုံနာဤသာဖြစ်သောဥပတေနယဟန်ကိုလီသာဗေညုမြတ်စွာဘုရားသည်မောဃပုရိသမေဖို့မြတ်ကိစ္စမပြေအချင်းဤသောယောက်ျားဟူ၍ပြောဆိုသည်ဖြင့်သို့စေကားမူနောက်တစ်ချိန်ဝေရှင်ဥပတေနမထေသူမြတ်သည်သူတော်တရားအားထုတ်ခြင်းဖြင့်အရဟတဖို့တိုင်ပေါက်ရောက်တော်မူခဲ့လေသည်ထို့အတူငါကိုယ်လီသဗ္ဗညုမြတ်စွာဘုရားသည်မောဃပုရိသဟူ၍အကယ်၍ခေါ်ဆိုစေကံကိုငါအာမေဖို့ဤဥပနိဒ္ဓရေးအကြီးသောအကြောင်းသည်မရှိမဟုတ်ရှိတန်လျာ၏ငါသည်ဝိရိယကိုကြိုးစား၍မေဖို့တရားတို့ကိုဖြည့်စေအဟူ၍အကြံဖြစ်ပါသည်ထိုခံသဗ္ဗညုမြတ်စွာဘုရားကဤရိဋ္ဌာယအာမေဖို့ဤဥပနိတိအာကြည့်သောအကြောင်းမရှိသည့်ဤအဖြစ်ကိုသိသာထင်ရှားစွာဖော်ပြတော်မူလိုသဖြင့်အပိနာယံဘိခဝေရိဋ္ဌောဘိက္ခုကတ္တပါတိပုဗ္ဗောဥတ္တမီကတောပိဣမသမိန်ဓမ္မဝိနည်းအစရှိသည့်ဖြင့်ခြေတယာလူစင်စစ်တော်ကလင်းသာသာမျိုး၌ရှိကားဖြစ်ကုသောဤရိဋ္ဌာယံသည်ဤငါဗျာဤသာသနာတော်ဝယ်မေဖို့ကိုရဖို့ရန်ဉာဏ်ပညာအငွေ့အသက်များရှိသေးသည်ဟုသင်္ချေသားတို့အမှတ်ချင်ကြပါသလိုဟုမေးမြန်းတော်မူပါသည်ဒုက္ခယံတို့ကဉာဏ်ပညာအငွေ့အသက်ပညာဉာဏ်မိအနည်းငယ်များကျွင့်ကြမရှိသည်ကိုလျှောက်ထားကြပါသည်ဒုက္ခသဗ္ဗညုများစွာဘုရားကယဟန်တို့အားချင်းသာယံတို့သည်လိငါဘုရားဤရိဋ္ဌပြောသည့်အတိုင်းတရားဟောသည်ကိုသင်္ချေသားတို့ကြားဘူးပါသလိုဟုမေးမြန်းတော်မူပါသည်မကြားဘူးပါကြောင်းပြန်ပြောင်းလျောက်ထားသည်တွင်သဗ္ဗညုမြတ်စွာဘုရားကခြင်းသာယံလောကဥပမာအဖြစ်မလိမ္မာသောမွေပန်းယောက်ျားသည်တောအရသို့သွားယူမွေကိုဖမ်းယူသောအခါမလိမ္မာသည့်အတိုင်းထိုတွေ့ရှိသောမွေကိုတွေ့ရှိသောမြွေကိုအမိမှဖြစ်စေအခွေးမှဖြစ်စေကံ၍ဖန်ယူပါသည်ထိုယောက်ျားကိုထိုမြွေသည်လက်ကိုဖြစ်စေလက်ယုံကိုဖြစ်စေကိုက်ခဲမိပါသည်ခြင်းသားရန်တို့အတို့ဤထိုယောက်ျားသည်ထိုသောမြွေကိုက်ခြင်းမူသောအကြောင်းကြောင့်ဆင်းရဲသေးခြင်းဆင်းရဲသို့တော်၎င်းသို့မဟုတ်ခြေကောင်ပေါင်းလည်းဆင်းရဲသို့တော်၎င်းရောက်ရသည်မဟုတ်ပါလောရောက်ရပါသည်ဖျားထိုအတူသင်ချသားတို့ထိုအတူခြင်းသာယံတို့ဤသန္နာဝေအချို့သောမောဂပုရိသ
အရိဋ္ဌကဲ့သို့သောယဟန်တော်တို့သည်အင်္ဂါ၉ဓမ္မခန္ဓာ၈၅ပါးဤတရားတော်အပေါင်းကိုအင်္ဂါ၉ဓမ္မခန္ဓာ၈ပေါင်းကဓမ္မခန္ဓာ၈၅ပါးဤတရားတော်အပေါင်းကိုမကောင်းသောအလိုဆန္ဒသူတော်ဘာတို့အားကောမြီခတ်မြီအဆရှိသောအလိုဆန္ဒမျိုးဖြင့်သင်ကြားကြပါသည်ထိုသို့သင်ကြားသောထိုယဟန်တို့အားထိုသို့သင်ကြားရသောပရိယတ်သည်ထိုယဟန်တို့၏အကျိုးမဲ့ရှိလျားသာသောနိဉ္ဇဉ်ပါလုံးအကျိုးမဲ့သာလျှင်ဖြစ်ဖို့ရရှိပါသည်အကြောင်းလောကပရိယတ်ကိုမကောင်းသဖြင့်သင်ရသောကြောင့်ဖြစ်ပါသည်ဟုမလိမ္မာသောယောက်ျားဤမျိုးဘန်းဥပမာဖြင့်ဤသာသနာဝေအရာသုံးအားဖြင့်အလက်ကတုပမစင်စစ်အမှန်အားဖြင့်အလကတုပမအမည်ရသောသာသင်ဤဥပမာကိုဖော်ပြတော်မူ၍၎င်းခြင်းသာယဟန်တို့ဥပမာအားဖြင့်မွေပန်းလိမ္မာသောယောက်ျားတယောက်သည်တော့ယောက်တော့ရသို့သွားရောက်ပြီးလင်ကြီးစွာသောမြေကိုလင်ကန်တို့ဖြင့်လေပင်မှနှိပ်၍ဩခေါင်းကိုဖိကပိုင်ပိုင်နိုင်နိုင်ဖမ်းယူသည်ဆိုပါသို့သူဖန်ယူသောယောက်ျား၏လက်မောင်းကိုဖြစ်စေလက်ယုံကိုဖြစ်စေထိုမြွေသည်ကြိုက်ကမကြိုက်နိုင်ပါမည်ဖြင့်ကိုဖြင့်ပတ်စေကံမူထိုယောက်ျားသည်ဒေချင်းတို့လိမရောက်နိုင်ရပါဒေလောက်ယုံမြသောဆင်းရဲဒုက္ခတို့လိမရောက်နိုင်ရပါခြေသာယံတို့ထို့အတူပင်လည်းဤသာသနာတော်ဝယ်အချို့သောအမျိုးကောင်းသာယံတို့အရှင်သူမြတ်တို့သည်အင်္ဂါ၉ဓမ္မကံ၈၅ပါးဤတရားတော်အပေါင်းကိုကောင်းမြတ်သောတရားဆန္ဒနိဒ္ဒရဏစိတ်ထားဖြင့်သင်ကြားကြပါကုန်သည်သို့သင်ကြားသည့်အတိုင်းထိုအင်္ဂါ၉ဓမ္မခန္ဓာ၈တောင်းတရားတော်ဘုံဝယ်လာရှိသောအရဟံတမေအရဟတဖို့တိဟုသောအကျိုးကိုလည်းပြည့်စေကြပါသည်သို့ပြည့်စေခြင်းဤအကြောင်းရင်းကကောင်းစွာသင်ကြားအပ်သောကြောင့်ဖြစ်ပါသည်ဟုလိမ္မာသောမြွေပန်းဥပမာဖြင့်၎င်းဂုံလူပမံဟောဘိကဝေတေသိတာမိနေချရဏထာယနောကနာထာယအစာရှိသည်ဖြင့်ခြေသာယံတို့လေဖောင်ဥပမာရှိသောဓမ္မကထာကိုသင်ခြေသာတို့အားငါဖျားဟောကြားပါမည်ခြေသာယံတို့တစုံတရာသောယောက်ျားသည်အတွေ့ရှိသောခရီးသို့သွားသည်ဆိုပါစို့သို့အစဉ်သဖြင့်သွားလာသွားရာဝယ်ခင်ငါမြင့်တခုသို့ရောက်ပါသည်ထိုခင်ငါမြင့်ဤမှာပဲကမ္မာလီဘေးရန်သူပြောလာပါသည်ထိုမှာပဲကမ္မကဘေးရန်ကင်းရှင်းလာပါသည်ဒုက္ခတယောက်ကြဤစိတ်ဝဲဤမှာပဲငါရောက်နေသောကံဒီကဘေးရန်သူပြောလာရည်သည်ထိုမှာပဲကံဒီကဘေးရန်ကင်းလာရည်သည်ဤမှာပဲကံဝဲထိုမှာပဲကံတို့ကူးသံမှုရန်လေပေါင်းစသည်တစုံတရားမျှမရှိရည်တဒါငင်းချမ်းစသည်လီမရှိရည်ငါသည်မြဲ့သည်ပင်သည်ကိုက်စသည်တို့ကိုစုယုံဖွဲ့နှောင်းကဖောင်းပြွ၍သူမှာပဲကံတို့ကူရမှုကောင်းလေသဟုအကြံဖြစ်ပြီလင်အကြံဖြစ်သည့်အတိုင်းသူမှာပဲကံတို့ကူရောက်သည်ဆိုပါစို့သူယောက်ျားသည်သူမှာပဲကံတို့ကူရောက်သောအခါဤဖောင်ကြီးကငှအလွန်စွာလွန်စွာကျေးဇူးများလာကြည်သည်သူကျေးဇူးများသည့်အတိုင်းဤဖောင်ဤကျေးဇူးကိုမမေ့မလျော်သောအဖြစ်ငါသည်ဤဖောင်ကိုပခုံးမော်တင်၍ဖြစ်စေဩခေါင်းမော်သူတင်၍ဖြစ်စေသွားအံဟု၍အကယ်၍သွားခဲ့လင်ထိုယောက်ျားသည်ထိုဖောင်းအပေါ်ပြုရန်ကိစ္စစဉ်စစ်ကိုအမှန်ကန်ပြုရကြပါမည်လောမကြပါရှင်တော်ဗျာခြင်းသာယံတို့တို့တပည့်ကထိုသို့မဟုတ်ထိုယောက်ျားသည်ဤဖောင်းသည်ကငါအကျေစုများလာပါပေသည်ဤဖောင်းမူငါသည်ကုန်းမတင်၍ဘေးရန်လူကင်းရာရ၌ထားခဲ့၍ဖြစ်စေရေတဲသို့ရိုးသေးစွာမြှောက်၍ဖြစ်စေငါလူရှိရာသွားအံ့ဟုသွားသည်ရှိသောထိုယောက်ျားသည်ထိုဖောင်းအပေါ်ပြုရန်ကိစ္စကိုပြုသည်မြည်ပါဤသောဟုမေးမြန်းသောအခါပြုရန်ကိစ္စကိုယထာဘူတနေရကြနေမှလမ်းမှပြုသည်မြည်ချောင်းယဟန်တို့လျှောက်ထားကြပါသည်ထိုခါသဗ္ဗညုမြတ်စွာဘုရားကခြေသားယဟန်တို့ဖောင်းပင်တော်မှမြစ်တစ်ဖက်ကန်းသို့ကူးသံဖို့ရန်တို့မှသာလင်ဖြစ်ပါသည်ထိုဖောင်းထိုလေကိုပခုံးမောင်းပေါင်းမောရွရွသွားရမဟုတ်ပေတကဲ့သို့ထိုအတူခြေသာယံတို့ဤငါမယသာသနာဝေအင်္ဂါ၉ဓမ္မကံ၈သောင်းတရားတော်ဘောင်းကအင်္ဂါ၉ဓမ္မကံ၈သောင်းတရားဘောတရားတော်ဘောင်းကမြစ်တစ်ဖက်သို့ကူးသံကြောင်းလေဖောင်းနှင့်တူလာပါပေသည်နိဗ္ဗာန်တည်းဟုသောကံတစ်ဖက်သို့ရောက်သောအခါဤဓမ္မကိုပင်သောမာလီဆွံခဲ့ရပေခဲ့ရပါမည်
အဓမ္မဖြစ်သောတရားကိုကဘယ်မှလင်းဆိုဝရာရှိပါအနိဟုဖလေဖောင်းဥပမာဖြင့်ဗန္တရာဝတ်မှကျွတ်လွတ်ကြောင်းကောင်းစွာစာတင်သောယဟန်၏နေတရဏပရိယာတိကိုထင်းစွာပြတော်မူ၍၎င်းထို့မှတစ်ပါးရုပ်ကို၎င်းဝေဒနာကို၎င်းသင်္ညာကို၎င်းသင်္ခါရကို၎င်းမြင်အပ်ကြားအပ်ထိအပ်သိအပ်တွေ့အပ်အလုံးစုံသောအာယုံ၆ရပ်ကို၎င်းသုမတပါမိစ္ဆာဒိဋ္ဌိကို၎င်းဧတံမမဤသောအမသမီဤသောမေအတ္တငါဤဥစ္စာငါငါပါဒကငါဤလိပ်ပြပါဒကဟုဤ၆ပါးဝေအန္တဘာလပုထုဇဉ်တို့ဒိဋ္ဌိယူဆွဲလန်းဘုံကို၎င်းပလျာဏပုထုဇဉ်တို့ကဤ၆ဌာနဝေနေတံမမနေသောအမသမီနမေသောအတ္တငါဤဥစ္စာမဟုတ်ပါဒကငါမဟုတ်ပါဒကငါဤအတ္တလိပ်ပြမဟုတ်ပါဒကဟုဒိဋ္ဌိကြီး၆ပါးကိုပယ်ရှားဖို့မူ၎င်းထိုဒိဋ္ဌိကြီး၆ပါးကိုပယ်ရှားနိုင်ရန်လူ့ဟာအနတ္တလက္ခဏာသုတ်တံဒေသနာတော်၌ကဲ့သို့တံကိမညတဘိခဝေရူပံနိစ္ဆံဝါအနိစ္ဆံဝါအစရှိသည့်ဖြင့်ခန္ဓာ၅ပါးကမ္မထံတရားကိုအရဟတဖို့တိုင်အထွတ်တတ်၍သာဗိညူမြတ်စွာဘုရားသည်တပည့်သားအရှင်သူမြတ်တို့အားအဆုံးအမဩဝါဒဓမ္မဒေသနာတော်ကိုမဟာကရုဏာရှိထားပွားစီတော်မူခဲ့ပါသည်အရှင်ဘုရားဖာမိကသုတ္တံပနာဟုသောဘဂဝါတံကထာကာရဝကေတမိန်ဝတုသမိန်ဗာတိတံသာဝတိယဗန္တိအာယသမန္တံကုမာရကတပံအာရဘဗာတိတံအာယသမဗန္တိကုမာရကတဘောမဂဝန္တံဥပါဒံကမိတဝါဝမိကပညာပုစိဓာတမိဗန္တိဝုထုသမိဗာတိတံတောင်ဘောဥပမာကိုဖော်ပြ၍ဟောကြားရာဖြစ်သောကြောင့်ဝမိကသောဟုအမည်ရသောသုတ်တံတရားဒေသနာတော်များကိုဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသည်အဘယ်ရတိသနာ၌အဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သို့သောအထုပ္ပတ္တိယောဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိပြည်ယဝေရှင်ကုမာရကသဗ္ဗမထေရများကိုအကြောင်းပြု၍ဟောကြားတော်မူအပ်ပါသည်အနည်းငယ်မြဖွင့်ပြလျောက်ထားလိုပါသည်အရှင်ကုမာရကသဗ္ဗမထေရသူများသည်သာဝတိပြည်၏အနည်းအန္တဝန္တောဟုရဝဲနေတော်မူသောအခါအကာလညသံဃောင်းရန်ခါ၌တစုံတယောက်သောနာသာသီလာရောက်၍အန္တဝန္တောဟုတစ်ခုလုံးလင်းချင်းစေပြီလျှင်ဝံမိကပု္ပ္ပာပြသနာကိုမေပံပြပြသနာကိုလျှောက်ထားခဲ့ပါသည်လျှောက်ထားပြီလျှင်အရှင်ဘုရားဤဝံမိကပု္ပ္ပာပြသနာကိုသာမီညူမြတ်စွာဘုရားဓမ္မောက်သို့တွားရောက်၍လျှောက်ထားပါကြည်သာမီညူမြတ်စွာဘုရားမှတပါဖြေကြားနိုင်မည်သူမရှိပါဟုပြောဆိုမှကြားခဲ့ပါသည်နောက်တနေ့ဝယ်အရှင်ကုမာရကသဗ္ဗမထေရသူများသည်သာမီညူမြတ်စွာဘုရားတရင်သုံးရာသာဝတိပြည်စေတဝန်ကျောင်းတော်သို့ရောက်သွား၍သာမီညူမြတ်စွာဘုရားကိုဤဝံမိကသုတ်တံဒေသနာဝံမိကပညာဝံမိကပြဒနာကိုမေးလျောက်ပါသည်ထို့သို့သောအထုပ္ပကြောင့်ဤဝံမိကသုတ်တံဒေသနာတော်မြတ်ကိုသာဗိညုမြစွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရားရထဝိနိတသုတ်တံပနာဟုသောကထကေနဗာတိတံသာဝတိယဗန္တိအာယသမတာသာသာရိဗုဒ္ဓအတေရေနဓမ္မသေနာပတိနာအာယသမတာသာဘုံနိနာမန္တလီဗုဒ္ဓေနအင်ညာမင်ညာဘုဇာဝိသေသနာဝတေနဗာတိတံမြင်းလိမ္မာကသောမြင်းယထာခုနစီးဖြင့်ဥပမာပြု၍ဟောကြားဖြေဆိုရာဖြစ်သောကြောင့်ရထဝိနိတမည်သောသုတ်တံတရားဒေသနာတော်ကိုအဘယ်ရတိသာ၌အဘယ်မည်သောပုဂ္ဂိုလ်ကဟောကြား၏ထားခဲ့ပါသည်ငါရှင်သာဝတိပြည်အယဝေတရားအစီသူကြီးဖြစ်တော်မူသောအရှင်သာရိပုတ္တရာမထေရသူမြတ်နှင့်မန္တဏီဘုံကြီးမှဤသာဓမ္မကတိကအယဝေဣရဒတ်တင်ဣရဒတ်တင်ထားတော်မူခဲ့သောအ
အရှင်ဘုရားမတိသူမြတ်ပါတို့သည်ဝိသုဒ္ဓိခုနှစ်ပါးယထာကြီးခုနှစ်ခုနှင့်စသောအချင်းချင်းမေးဖြေသောအခြင်းဤရထဝိနိတာသုတ်တံဒေသနာတော်မြတ်ကိုပင်ညာဟောထားတော်မူခဲ့ပါသည်အရှင်ဘုရားနိဝါပသုတ်တံဗနာဟုသောဘဂဝါတာကထာကံအာရဝဘာတိတံအဝတိယမန္တေသမဟုလေဘိက္ခုအာရဘဘာတိတံနိဝါပမိသောသုတ်တံတရားဒေသနာတော်ကိုသဗ္ဗညုမြတ်စွာဘုရားသခင်၏အဘယ်ရည်တာ၌အဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိပြည်စေတော်အကြောင်းအရာဝဲများစွာသောယဟန်တို့ကိုအကြောင်းပြု၍ခြေသာယဟန်တို့လောကဥပမာအဖြစ်သမင်းတို့စားဖို့ရမြခင်ကိုစိုက်ပြို့သောသာသမုတ်ဆိုသည်ဤငါစိုက်ပြို့သောမြက်ကိုစား၍သမင်းသားတို့သည်အသက်ရှိလျားစွာအားရှိ၍ကာလရှိလျားစွာတည်နိုင်ကြပါစေဟုမြခင်ကိုစိုက်ပြို့သည်မဟုတ်ပါဆင်စစ်တော်မူဤငါစိုက်ပြို့သောသမင်းသားမြေမျိုးကိုမိမိရော့ရော့တိုးတို့ပွေ့ဝေသမင်းတို့စားသောက်ကြသောအခါမေလျောခြင်းဖြစ်ကြလိမ့်မည်သို့မေလျောခြင်းဖြစ်သောအခါထိုသမင်းတို့သည်ငါသည်အကျိုးမဲ့ပျက်စီးခြင်းသို့ရောက်စေအံ့သဖြတ်အံ့ဟုသောအလိုဖြင့်သာလျှင်စိုက်ပြိုးခဲ့ပါသည်ခြင်းသာယံတို့သို့စိုက်ပြိုးသောသမင်းသားမြေခင်၌ပထမသမင်းအုပ်သမင်းအစုသည်မစင်မခြင်းမစင်မစားပဲထိုသမင်းမြေခင်တို့ဝင်ရောက်ပြီးအချင်းချင်းတိုးဝှေ့မိမိရော့ရော့ပေါ်ပေါ်တန်းတန်းစားကြပါသည်သို့မိမိရော့ရော့ပေါ်ပေါ်တန်းတန်းစားသောအခါထိုသမီးအလုံးတို့သည်ပြန်လင်သာသာမုတ်ဆိုးရလူတို့လိုက်ပါကြရပါသည်ထိုအခါဒုတိယသမီးစုဒုတိယသမီးအုပ်၏စိတ်တဏ္ဍဝဲဤလူတို့အကြံဖြစ်သည်ပထမသမီးစုပထမသမီးအုပ်၏မူကားအချင်းချင်းတို့ဝိမိမိရောရောပေါ်ပေါ်တန်းတန်းဤသမင်းစာမျက်ကိုစားခြင်းဟူသောအကြောင်းကြောင့်သာသမုတ်ဆိုးရလူတို့လိုက်ပါကြရသည်ငါတို့သည်ဘေးရန်ရှိသောဤမျက်ကိုမစားမှု၍လူရကြွရတော့ဟူသူသွားကြကုန်အံ့ဟုကြံစီပြီလင်လူရဖြစ်သောတော့ဟူသူသွားကြပါသည်ထိုတော့ဟူဝယ်ပေါက်ရောက်သောမျက်သိပင်တို့ကိုစား၍အချိန်ကာလကိုကုန်စေပါသည်ຫນွေလိုက်နှောင်းနှောင်းနွေလိုက်ရဆုံးလာတို့ရောက်ရှိသောအခါဒေါအုံ၌မြတ်တို့ရေတို့ပုံခန်းသောအခါပင်မန်းသောကိုရှိကြသဖြင့်ဇာလောင်မှုသိချင်းကိုသီးမခံနိုင်ကြပဲမူလသာသာမုတ်ဆိုးဆိုင်ပြူရာသမင်းသားမြတ်ခင်ရှိရာတို့ပင်ဝင်ရောက်၍မိမိရော့ရော့တိုးတိုးဝှေ့ဝှေ့ဇာတော့ကြခြင်းဖြင့်ဒုတိယသမင်းတို့သည်လည်းအကျိုးမဲ့ပျက်စီးခြင်းသို့ရောက်ရပါသည်ထိုကတတ္တိယသမင်းဥက္ကမေအစုဤစိတ်သဏ္ဍာန်ဝေဤသို့အကြံဖြစ်ပါသည်ဗထမသမင်းတို့သည်လီဤပုံဤပအချင်းရာအဖြင့်ပျက်စီးခြင်းသို့ရောက်ကြသည်ဒုတိယသမင်းတို့သည်လီဤပုံဤပအချင်းရာအဖြင့်ပျက်စီးခြင်းသို့ရောက်ကြသည်ငါတို့မာမူကဤသသမုတ်ဆိုးစိုက်ပြို့ထားရာဖြစ်သောသမင်းသားမြခင်ဤအနိအပမနီးမဝေးချုံပိတ်ပေါင်းထူထရာအယဝဲအတိုက်အုံပြုလိုခာထိုသသမုတ်ဆိုးနှင့်မုံဆိုးဤပရိသတ်တို့မိယော၍ထမင်းစားသောအခါရေချိုးသောအခါထိုးသို့မြက်ခွေသောအခါမှာပင်ထိုးသမင်းစားမြက်ကိုဝင်ရောက်၍တိတ်တဆိတ်မမိမလီရောမတိုးမဝေးစားကြကုန်အဟုကြံစီပြည့်လည်းမိမိတို့ကြံစီသည့်အတိုင်းသမင်းစားမြက်ခင်ဤမနီးမဝေးတော့ခြုံပိတ်ပေါင်းထူထောင်ရာထူထန့်ရာရဝဲအတိုင်းအုံပြုလောက်ခာသမင်းသားသမုံဆိုးဤသားသမုံဆိုးနှင့်မုံဆိုးဤပရိသတ်တို့သမင်းစားသောအချိန်ရေတောက်သောအချိန်ဝယ်တိတ်တဆိတ်ဝင်ရောက်၍အချင်းချင်းမတိုးမဝှေ့မမေ့မလျော်ပဲစားတော့ကြပါသည်ထိုကံသန်းသမှုသို့နှင့်တကွာမှုသို့ဤပရိသတ်တို့သည်ဤသမင်းတို့သည်ကလွန်စွာလွန်စွာကောက်ကြည့်ကြပါပြီကုန်စွာသမင်းမဟုတ်ပါပြီကုန်စွာနံပလူတို့ပင်ဖြစ်လျော့လားစသည်ဖြင့်တွေးတော်ပြီလင်ငါတို့သည်ဤသမင်းတို့ဤနေရာရကိုရှာကုန်အံ့ဟုသမင်းသားမြတ်ခင်ဤပဝန်းကျင်အရွယ်ဘိုက်ခွန်းတို့ကိုအစ်အနှံ့ချထား၍
ဘဝဝင်ခြင်းကို6လမ်း၍ထုတ်တော့အခါထိုသမင်တို့ဤနေရာအတိုက်အဝန်ကိုတွေ့ရှိ၍ထိုတတ္တရာသမင်အစုတို့သည်လေအကျိုးမဲ့ပျက်စီးခြင်းသို့ရောက်ကြရပါသည်ထိုမှတပါးသတုဒ္ဓသမင်အစုတို့သည်ကဤသို့စိတ်အကြံဖြစ်ကြပါသည်ပထမသမင်ဒုတိယသမင်တတိယသမင်အစုတို့သည်လေဤပုံဤပန်ဤအချင်းရာစုဖြင့်မုံဆိုးရလူတို့အကျိုးမဲ့ပျက်စီးခြင်းသို့ရောက်ရကုန်မည်ငါတို့တမှုကဤမုံဆိုးဤမြက်ကိုဤမုံဆိုးဆိုင်ပြိုးသောသမင်သာမြက်ကိုစာမူကားစားကြပါကုန်အသို့တစေကမူဤမုံဆိုးတို့မမြင်ရဤမုံဆိုးတို့မရောက်နိုင်ရတော့ဟုအယမှားသာလင်ချုံပိတ်ပေါင်းထူတရာအယတ်တို့၌အတိုက်အုံပြုလုကံနေကြ၍အကာလညအခါစသည်တို့၌လူတို့တိတ်ဆိတ်မေ့လျော်သောအခါမှသာလင်မမေ့မလျော်မတိုးမဝေပဲစားကြကုန်အံ့ဟုရန်ခါရန်ခါမှသာလင်ကြီးစွာသောတတိဖြင့်ဤမုံဆိုးစိုက်ပျိုးအပ်သောသမင်သာမြတ်ခင်ကိုစားကြပါသည်ထိုသမင်တို့ကိုမူကားထိုမုံဆိုးနှင့်တကွာထိုသားသာမုံဆိုး၏ပရိသတ်တို့သည်တစုံတရာမျှမပြုတ်နိုင်ပဲဘေးမဲ့ပြုကြရပါသည်ဤသို့လင်သမင်လေးမျိုးဥပမာဖြင့်ဖော်ပြရာဖြစ်သောဤနိဗ္ဗာန်ပတုတ်တံဒေသနာတော်မြတ်ကိုသာမင်ညူများစွာဖျားသည့်သာဝတိပြေရဝဲများစွာသောယဟန်တို့ကိုအကြောင်းပြု၍ဟောကြားတော်မူအပ်ပါသည်အရှင်ဖျားဤမသမိန်အာဟုသောသုတ်တေကောနိဝါပောကောနိဝါပိကောကာနေဝပိကပရိသာကာမိကဇာတာကထင်စေဒိဋ္ဌဥပမာယအထောဒဋ္ဌဘောဤမသမိဗန္တိသုတ်တေဤဝဘောဓိခောဗန္တိပင်စံနေတံကာမဂုဏနာံအတိဝသနာနေဝပိကောဓိခောဗန္တိမာရတိတံဘာပိမတောအတိဝသနာနေဝပိကပရိသာတိခောဗန္တိမာရပရိသာယေတံအတိဝသနာမိဂသံဃာတိခောဗန္တိသမဏဗျာမဏနာံအတိဝသနာဤမသမိမန္တေသုတ်တေဧတတအာတောဧဝံတထဘောသမင်တို့ကဖြာယုံ၍ဖန်ယူရလို့မာဆိုင်ပြည့်ဝေထားသောသမင်သာမြတ်ခင်ဟူသည်ဤတော့၌အဘယ်ရာကိုဆိုလိုပါလနည်းသမင်တို့ကိုဖန်ယူရလို့ငါသမင်သာမြတ်ခင်စိုက်ပြွ၍သမင်တို့ကိုဖြာရောက်ပြီလင်ပါထ၍သာသောမုတ်သောဟူသည်မှာဤတော့၌အဘယ်ပုဂ္ဂိုလ်ကိုဆိုလိုပါလနည်းသောသမင်သာမြတ်ခင်စိုက်ပြွသောမုတ်သောဤပရိသတ်အသင်ပင်များဟူသည်မှာအဘယ်သို့သောပုဂ္ဂိုလ်များကိုဆိုလိုပါသည်။ဤသမင်သာမြတ်ခင်၌ဝင်ရောက်ရစသဖြင့်အကျိုးမဲ့ဖြစ်သောသမင်ပေါင်းပေးရမှလောသောသရုဒ္ဓသမင်ပေါင်းတို့ဟူ၍ဆိုရဝဲထိုသို့သောသမင်တို့ဟူသည်မှာအဘယ်သို့သောပုဂ္ဂိုလ်တို့ကိုဆိုလိုပါသည်။ဤနိဝါပသုံး၌လာသောသမင်သာမြတ်ခင်ကျင်ပြသောဥပမာဤဆိုလိုရင်းမြတ်စွာဘုရားသခင်ဤဆိုလိုရင်းအနှင့်အဓိပ္ပာယ်ကိုအဘယ်သို့လင်မှတ်သားပါသနည်းငါရှင်ဤနိဝါပသုတ်တံဒေသနာတော်မြတ်၌သမင်းသာမြတ်ခင်ဟူသောအမည်မှာဒုပယုံတတယုံကန္တာယုံရတယုံဖုဒ္ဓဘာယုံတိဟူသောအာယုငါးပါးကာမဂုဏ်တရားဤအမည်ဖြစ်ပါသည်သမင်းသာမြခင်ကိုစိုက်ပြုသောသာသမုတ်ဆိုးဟူသည်မှာထိုအာယုငါးပါးသမင်းသာမြခင်ကိုစိုက်ပြုသူနှင့်တူသောမန္နမင်းကိုဆိုလိုပါသည်မန္နမင်းဤအမည်ပင်ဖြစ်ပါသည်ထိုသမင်းသာမြခင်ကိုစိုက်ပြုသောသာသမုတ်ဆိုးရဲ့ချွေရန်အသိအပင်ပရိသဟူသည်မှာမန္နမင်းဤအသင်အပင်အချွေယံပရိသအပေါင်းကိုဆိုလိုပါသည်မန္နမင်းဤအသင်အပင်အချွေယံပရိသအပေါင်းဤအမည်ပင်ဖြစ်ပါသည်သို့သမင်းသာမြခင်ကိုစား၍ဘေးရန်ရောက်သောပထမသမင်းအစုတို့ဟူသည်မှာသာသနာပြင်းပဝဲသာမယနှင့်တကွာယံပြုကြသည်
把车马半辈子阿弥亚多不哭都哭变粗鲁巴的土的面子阿弥肯为的面子阿弥古杀鱼土地阿阿久没别时间都叫亚多的面子乎的嘛阿那那边把巴依人嘎都也有切多不拿都的阿心嘎拉喂多亚都出鱼阿在阿在就叫在就嘎拉中喂秘密的路没有水没有变数的片大方路基督混淆路长都拉遥远一下地长路都往内家把地一度这么大都一样就见过变路地啊他们在灭过三月啊就没别西多他们胡地图路地啊这么大都一样就见没有变一样就到不过过不过都过变出路把地大地啊他们在灭过三月啊就没别西亚多咱们都胡地嘛土家们那都天马边秋啊秋多家们那都地满地呀我妈就都昂地阿妈都南家巴呗没一屋檐啥地都喂人家娘啥地都丢了月没你们那母妈咋啥地都够生的面咋啥地真别个把我的呀不拿啥西都都给都还有阿爸都妈妈就没娘南呗也很尊有家的也很不拿着过手路把的是都差那名字也过历史北洋马里六根的也很不拿着胡的嘛一大的拿着为不成为三度的亚三大的亚三是都差三马萨阿拉汉的佛单一家的为啥是的那的亚的过地中抓不安家阿周月大家这个马都抓到比西里巴的过这个你也不够啊批评东方看有多母家多大我个看我想多先祖家多过出路吧的一度连一你万把都站地的那种面来大便有面刷费呀没家多母路多出路应那这边过一度谁对为家的妈呀你去把的也先不要如那都没办的当我还办的哎呀咱们当为谁的咱俩比我当地别个的了咱们把那个里干一马的妹妹一马你个也要我你我把走的不是的把你你个里他你不是不错不错是都哎呀咱们为谁的咱俩比我走为别的为别的为别的地地地咱们的你们让都不得走的大地瓦巴瓦达瓦萨娜拉多达玛达摩达达达达玛亚塔布雷玛嘎达巴雷奥玛迪拉瓦拉波拉纳丁伊迪嘎拉布达达纳达斯拉提迪亚布斯纳伊达亚布斯纳杜卡亚迪瓦门奥达纳阿达亚伊达亚杜卡亚达玛维内亚达阿印度西瓦努达阿印度萨迪瓦梅瓦梅扬比达尼萨达丁伊迪玛达玛达巴布里亚巴纳地马没地马你个呀就谈都把他谈到不差呀这个都得在一条啊慢啊一呀嘛慢啊了心中家都不要不要的有有的在聊他的时候那谁能不叫谁留把你不要的一条的地没地马你个哪一你把把都当地的那种但要没得没得多切来面子啊这个先为谁的咱俩比王大啊没面给吧比先为谁的咱俩比王大这里没来没来没心灵也心灵也去加给吧比都去吧也比没什么你给吧你都是个呀的你这边来也刚才咱先生间的吧比不知道都看到木来的楼子房间了我看到第二个搬家天天对面的木子都碰到小巴子天陪下辛苦了面一和家老木该用手马老木该用这个老先生妈妈去把你先别都去把你谢谢嘎嘎啦嘎把他妈等下那天到木家了先妈嘎的把他妈杀鱼谢谢了等下那天妈天家都的伢说一下一旦来到去洗地上鱼路那些妈的话帮助啊就习惯伢说去冲这样啊别别当家别的妈路庙这样路啊伢说啊别啊一这个老庙过把他妈杀鱼来等下那天给家把公民土地啊大地啊收拾并生嘛今天我来他生鱼今天等下那天给家把公民托你都抓呗一口卡卡拉奶里一杀的等下那妈的妈都没你来把我来洗脚的阿龙啊等你的嘎啦啦先从家到地里
အိမစီမနိဂါယပါဠိတော်ဗုဒ္ဓဘာဝသနာဖြစ်သောဘုရားစကားတော်စုကိုအစဉ်ရောက်ရာရမှဆ၍တပေါင်းဤအညီညွတ်ဆိုကဝမ်းမြောက်ဝမ်းသာနှင့်သင်္ဃာနာတင်ကြပါသောသက်တော်ရှိရှင်ဖရာတော်